တနင်္သာရီတိုင်းဒေသကြီးတဝဲမြို့မှာလာမယ့်ဇွန်လအတွင်းတတိယအကြိမ်မြောက်အဖြစ်ကျင်းပမယ့် Miss Universe တဝဲ2018အလမယ်ရွေးချယ်ပွဲအတွက်စာနယ်ဇင်းမိတ်ဆက်ပွဲအခမ်းအနားကိုမေလ28ရက်နေ့မနက်ပိုင်းကဟိုတယ်တဝဲမှာကျင်းပခဲ့တယ်လို့သိရပါတယ်ယခုနှစ်မှာကျင်းပမယ့် Miss Universe တဝဲ2018ပြိုင်ပွဲမှာ National Costume Competition ပြိုင်ပွဲကိုပါထည့်သွင်းကျင်းပသွားမှာဖြစ်ပြီးတဝဲခရိုင်အတွင်းရှိဒီဇိုင်နာများပါဝင်ရှင်ပြိုင်ကြမှာဖြစ်ကြောင်းပြိုင်ပွဲအတွက်စကားတင်အလှမယ်များကိုတဝဲခရိုင်လေးမြို့နယ်အတွင်းမှရွေးချယ်ထားခြင်းဖြစ်ပြီးပြီးခဲ့တဲ့ April အတွင်းမှစတင်ကရှောက်လာများရောင်းချပေးခဲ့တယ်လို့သိရပါတယ် Miss Universe တဝဲ2018ပြိုင်ပွဲနဲ့ပတ်သက်ပြီး Miss Universe တဝဲ2018ပြိုင်ပွဲရဲ့ City Director ဖြစ်သူကိုကျော်မိုးလွင်ကအခုလိုပြောပါတယ်အဲ့တော့ကျွန်တော်တို့ကမစ်ယူနီဗာစ်တဝဲကိုကျွန်တော်2015မှာအတော်ကြီးမှာစတင်ကျင်းပခဲ့ပါတယ်ကျွန်တော်တို့2016မှာကျင်းပခဲ့ခြင်းမရှိဘူး2019မှာတော့ကျွန်တော်တို့ကျင်းပပြီးတော့ရန်ကုန်မြို့မှာကျင်းပတဲ့မစ်ယူနီဗာစ်တွင်မြန်မာဖွင့်မြန်မာ grand final မှာကျွန်တော်တို့တဝဲနေပြီးတော့ဝင်ရောက်ရှင်ပြန်ခဲ့တယ်ဒီနှစ်မှာလည်းကျွန်တော်တို့ကအခုကျင်းပတဲ့မစ်ယူနီဗာစ်2018အခမ်းအနားနေပြီးထွက်လာတဲ့တဝဲဝင်းနာကတော့ကျွန်တော်တို့ရန်ကုန်မြို့မှာသွားပြီးတော့ဝင်ရောက်ရှင်ပြန်ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကဒီကနေ့မှာတော့ဒါစာနယ်ဇင်းနဲ့ကျွန်တော်ခန်းနာတဲ့မိတ်ဆက်တဲ့ Miss တွေနဲ့ကျွန်တော်ပြင်ဖို့စကားနဲ့လာမယ့်ရောင်းတဲ့ဆိုင်လုံးနဲ့ကျွန်တော်မိတ်ဆက်ပါတယ်။အချိန်တစ်ခုယူလိုက်ရပါတယ်။အချိန်တစ်ခုယူတဲ့အဓိကကတော့ကျွန်တော်တို့ National Costume ခန်းနာယူကျွန်တော်ကျင်းပလိုက်တဲ့အတွက်ကြောင့်ပေါ့နော်။ဘာလို့လဲဆိုတော့ကျွန်တော်ဒီဇိုင်နာတွေအတွက်လည်းဝတ်စုံမှုတဲ့အတွက်ကျွန်တော်အချိန်ရဝတ်စုံပြင်ဆင်မှုတွေလည်းအချိန်ရရှိဖို့အတွက်ဖြစ်ပါတယ်။ဘာလို့လဲဆိုတော့ကျွန်တော်ဒဝဲမှာရှိတဲ့ဒီဇိုင်နာတွေကလည်းဒဝဲရဲ့ Local Contest တွေကိုတည်ချာတည်ပြီးသူကဝတ်စုံတွေချုပ်လို့ရဖန်တီးရမှာပို့ပြီးတော့ဒဝဲရဲ့အငွေ့သက်တွေပို့ပြီးထိပ်ပြီးတော့ဖန်တီးနိုင်တဲ့အနေအထားရှိတယ်။အဲ့အတွက်ကြောင့်ကျွန်တော်ကဒီဇိုင်နာတွေကိုချိန်ပေးပို့ပြီးတော့ဝတ်စုံချုပ်လို့နိုင်ဖို့အတွက်ကျွန်တော်တလားချုပ်ပြီးတော့ကျွန်တော်စကားတင်ပြီးပြလိုက်ပါတယ်။အဲ့တော့ရွေးချယ်ခံရတဲ့ Miss အယောက်၂၀အတွက်လည်းကျွန်တော်ဒီဇိုင်နာတွေကလည်းတလားတင်မှာဝတ်စုံတွေအပြည့်အစုံချုပ်ပါပါ။အခုလာမယ့်6လပိုင်း20နဲ့လေးရနေမှာတော့ကျွန်တော်တို့ National Costume Competition ကိုကျွန်တော်တို့တော်ညမှာဟိုတယ်တွေမှာတော့ကျွန်တော်ထပ်ပြီးတော့ကျင်းပပါမယ်ကျွန်တော်တို့နောက်6လပိုင်း30ရနေမှာတော့ကျွန်တော်တို့ Grand Final Miss Universe တို့က Grand Final ခံလိုက်လို့ကျွန်တော်ကျင်းပပြီးတော့ဒီမှာရရှိတဲ့ဝင်နောက်ကိုကျွန်တော်ရန်ကုန်မြို့ကိုတွားရောက်ဆေးလွှတ်မှာဖြစ်ပါတယ် Miss Universe City ပြိုင်ပွဲများမှာ National Costume ပြိုင်ပွဲများကိုထည့်သွင်းကျင်းပလေးမရှိဘဲ Grand Final ပွဲတစ်ခုကိုသာကျင်းပလေးရှိပေမဲ့ယခုနှစ်ပြိုင်ပွဲမှာတော့ထူးခြားချက်အနေနဲ့ National Costume နဲ့ Grand Final ဆိုပြီးပြိုင်ပွဲတစ်ခုထည့်သွင်းကျင်းပခြင်းဖြစ်ကြောင်းNational Costume ပြိုင်ပွဲမှာတဝဲရိုးရာချီတဲ့စာများကိုသာအခြေခံပြီးအသုံးပြုစေမှာဖြစ်ပြီးခစ်အဆက်ဆက်ဝတ်ဆင်ခဲ့တဲ့တဝဲရိုးရာဝတ်စုံများကိုစာနမူနာအနေနဲ့ချပြထားခဲ့ကာဒီဇိုင်နာများရဲ့စိတ်ကြိုက်ဖန်တီးမှုအပေါ်မူတည်ပြီးကွဲပြားသွားမှာဖြစ်ကြောင်းလဲကိုကျော်မိုးလင်ကပြောပါရယ် Miss Universe တဝဲပြိုင်ပွဲကိုပြီးခဲ့တဲ့2015ခုနှစ်မှာစတင်ကျင်းပခဲ့ပြီး2016ခုနှစ်မှာမကျင်းပဖြစ်ခဲ့ပေ2018ခုနှစ်မှာဒုတိယအကြိမ်အဖြစ်ကျင်းပခဲ့ကြောင်းပြိုင်ပွဲမှာဝင်နိုင်ရရှိသူအနေနဲ့လာမယ့်2019ခုနှစ်အတွင်းရန်ကုန်မြို့မှာကျင်းပမယ်Miss Universe မြန်မာ2019ပြိုင်ပွဲကိုဝင်ရောက်ရှင်ပြိုင်ခွင့်ရရှိမှာဖြစ်တယ်လို့သိရပါဗျာ။